အမအစေ UI information ဆိုတဲ့ဟာလေးရှိပါတယ်။အားလေးတွေကိုတစ်ချက်ထပ်ဝင်လိုက်ပါ။အားလုံးပဲမင်္ဂလာပါ။ MMBB Tech & Knowledge Facebook Page နဲ့ YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။ဒီဗီဒီယိုလေးမှာမိတ်ဆွေတို့ကိုမျှဝေပေးသွားခြင်းနဲ့အကြောင်းအရာလေးဟာဆိုရင်တော့ကိုဖုန်းထဲကနေပြီးတော့မှားဖြတ်လိုက်တဲ့ဖုန်းနံပါတ်တွေပဲဖြစ်ဖြစ်ဒီတိုင်းဖျက်မိလိုက်တဲ့ဖုန်းနံပါတ်တွေပဲဖြစ်ဖြစ်အရွယ်တကူပြန်ရှာနည်းလေးကိုကျွန်တော်ပြောပြပေးသွားပါမယ်။စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ပါ အရင်ဆုံးအနေနဲ့မိတ်ဆွေရဲ့ Facebook ထဲကိုအရင်ဝင်လိုက်ပါ Facebook ထဲကိုရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမြင်းသုံးချောင်းနဲ့ဟာလေးတွေကိုတစ်ချက်ဝင်လိုက်ပါဝင်ပြီးတော့ရင်တော့ကျွန်တော်တို့အောက်က Setting and Privacy ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါကိုထပ်ဝင်လိုက်ပါပြီးသွားရင်တော့ Setting ထဲကိုထပ်ဝင်လိုက်ပါပြီးသွားရင်တော့အောက်ကိုနည်းနည်းလေးဆွဲချလိုက်ပါအမှအစစ် UI information ဆိုတဲ့ဟာလေးရှိပါတယ်အားလေးတွေကိုတစ်ချက်ထပ်ဝင်လိုက်ပါပြီးရင်တော့ဒီအပြာစာတန်းလေးနဲ့ continue ဆိုတဲ့ဟာလေးတွေကိုထပ်ဝင်လိုက်ပါပြီးသွားရင်တော့ကျွန်တော်ဒီမှာ personal information ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါကိုထပ်ဝင်လိုက်ပါဒီလိုပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်ဆုံးမှာ you are editor boss ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါကိုဝင်လိုက်ပါဒီလိုပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်ကတော့ content ဆိုတဲ့ဟာလေးကိုနှိပ်ထားတာဖြစ်တော့ကြောင့်မလို့ဖုန်းနံပါတ်တွေက auto ပေါ်နေတာဖြစ်ပါတယ်မိတ်ဆွေကမပေါ်ဘူးဆိုလို့ရှိရင်တော့ဒီ content ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါပြီးလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီ messenger ဆိုတဲ့နေရာလေးမှာလည်းဖုန်းနံပါတ်တွေကိုထပ်ရှာလို့ရပါတယ်ကျွန်တော်အခုပြောပြပေးသွားတာဆိုရင်တော့ပြက်သွားတဲ့ဖုန်းနံပါတ်တွေကိုအလွယ်တကူပြန်ရှာတဲ့နည်းလေးပဲဖြစ်ပါတယ်။ဒီဗီဒီယိုလေးဟာဆိုရင်တော့မိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်တော့ Like and Subscribe လေးနှိပ်သွားပေးဖို့တောင်းဆိုလိုက်ရပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ပါမယ်။တာတာဘိုင်ဘိုင်ပါ။